ရှင်ရဲ့6လ96ခုမြန်နေရန်ကုန်မြို့မိုးပေါ်ပဒနာတရားစီရင်ရေးလုပ်ငန်းစဉ်ပြန်ပွားရေးခွင့်ပြုကြည့်တယ်။ကမ္ဘာတန်တဆရိယဆရာတော်ဦးကောတိတာအရှင်သူမြတ်ဟောကြားအပ်သောတုံညတဆိုင်အောင်ရှုပါတရားတော်ဆရာရှင်ကိုယ်တော်မြတ်ကြီးကသာနာသာဘိကဝေဝိဟရထမအနာသာလို့ဟောတော်မူပါတယ်အတိတ်ကတော့အကုသိယဝိပဿနာတရားလက်တိုင်ထား၍သွားကြလာကြနေထိုင်ကြအကုယတရားနဲ့မနေလိုက်ကြပါနဲ့လို့ဆိုလိုပါတယ်။ဘုရားရှင်ကိုရောမြတ်ကြီးရဲ့အဲ့ဒီမိန့်မှတော်မူတဲ့အရာပင်ကျေးဇူးတော်ရှင်အတ္တမဟာပန္တိတမိုးကုတ်ကြတော်ဘုရားကြီးကလည်းအမြဲသာဝရတက္ကဒကမတို့ကိုသဖွာအပွားနဲ့မမေ့ဖို့အရေးခဏခဏသတိပေးနေတယ်မဟုတ်လားအေးအဲ့ဒီသတိပေးချက်အတိုင်းပဲဘုန်းကြီးကလက်ကူကြီးကိုငါမပေါ်လိုက်ကြပါနဲ့လို့ဆံမှန်နှိုးဆော်ပါသည်ဒီကနေ့မောကရာဇာယဟန်အကြောင်းကိုပြောရပါမယ်မောကရာဇာလို့အမည်ရတဲ့ကုသိုလ်တစ်ပါးဖျက်လက်ထက်တုန်းကတနေ့တော့ပြန်သူเจ้าတွေကိုလိုက်ပြီးတော့ဖိတ်မှန်နေပါသေးဒီကနေ့တတိတော်ရဲ့နောက်เจ้าပြန်ဇက်ကလေးကိုပြန်ပြီးတော့ဖော်မယ်ဖရာကြွတော်မူကြပါသူကိုယ်တိုင်เจ้าတွေလိုက်ပြီးတော့ဖိတ်နေတယ်နော်ဖရာကိုယ်တော်မြတ်ရဲ့เจ้าတိုက်ကြီးတွေနဲ့အလေကောင်းတော့မှဓမ္မယုံကြီးတွေရှိတတ်ပါသေးပြီးတော့မှကျန်တဲ့နေရာတွေမှာရဟန်းတွေနေတဲ့เจ้าတွေရှိတယ်အဲ့ဒီဓမ္မယုံကြီးကဘုရားကိုယ်တော်မြတ်ကိုယ်တော်တိုင်ရှိတဲ့အခါကိုယ်တော်တိုင်ဟောတော်မူတဲ့ဘုရားကိုယ်တော်မြတ်ကြီးဒေသစာတွေကြွချီနေတဲ့အခါမျိုးဆိုရင်ဒီထက်ကတပည့်ကြီးတွေဆက်နေတဲ့ပုဂ္ဂိုလ်ကြီးတွေဟောတတ်ပါပဲ။ဒီအဲ့ဒါလိုပါနဲ့အခုလည်းပဲဒီအချိန်ပဲဘုရားကိုယ်တော်မြတ်ကခရီးကြွနေတဲ့အခါဆိုတော့ဓမ္မယုံကြီးကအာနေတော့ကိုယ်တော်တွေတပါးချင်းတပါးချင်းတစ်လက်ချင်းကိုယ်စားကြောင်းလေးတွေကိုပြန်ကြောင်းဟောတတ်ကြတယ်လေ။သူတို့တွေကလည်းယဟန္တာပုဂ္ဂိုလ်တွေပဋိသင်္ကိတာပတ္တအဘိညာယပုဂ္ဂိုလ်တွေဆိုတော့နောက်ကြောင်ပြန်ကြောင်မြင်နိုင်တာပေါ့အဲ့ဒါလိုနဲ့ကိုယ်စားကြောင်လေးတွေကိုခေါ်တတ်ပါတယ်အဲ့ဒါကလေးတွေကိုမှတ်သားပြီးတော့ထားတော့စုပေါင်းဆိုတော့အထုပတ္တိပေါင်းစုဖြစ်သွားတာပေါ့ပုဂ္ဂိုလ်ရောအထုပတ္တိဒီကိုယ်ရောအထုပတ္တိခေါ်ကြတဲ့ဥစ္စာကလေးတွေကိုမှတ်သားထားပြီးတော့အဲ့ဒါလေးတွေနောက်တော့စုလိုက်ပေါင်းလိုက်တော့အထုပတ္တိပေါင်းစုဖြစ်သွားတာပေါ့အခုတည်းအောင်ရှိပါတဲ့အဲ့ဒီအထုပ်ပတ္တိဘောင်းတို့ကိုစာလို့ကြတော့ထေရပဒံထေရီပဒံလို့ဒီလိုခေါ်ပါတယ်အထုပ်ပတ္တိဘောင်းတို့ပဲအဲ့ဒါလိုပါခုဆိုလို့ရှိရင်မောကရာဇယဟန်ကသူပြောမယ်တဲ့အခုဘုရားကိုယ်တော်မြတ်ကြီးတို့တရင်သုံးတော်မူတဲ့တာဝတိမှာဇေရဝန်တောင်းတဲ့ကြီးတဲ့ရှင်နေရာကြီးတွေရှိပါသေးတယ်အခုလည်းဘုရားကိုယ်တော်မြတ်သတင်းသုံးတော်မူခဲ့တဲ့ကျောင်းဝင်ကြီးရဲ့ဒီပဲစစ်ပင်ကြီးတွေအုပ်အုပ်ဆိုင်ဆိုင်နဲ့အခုဒီအောင်လက်ရှိတုံးပါကျောင်းနေရာတော့အပေါ်ပိုင်းနေမရှိတော့ပါဘူးအောက်ပိုင်းအခြေအုပ်မြစ်တွေလည်းရှိပါတော့တယ်ဒါကဘုရားကိုယ်တော်ကဘုရားကိုယ်တိုင်သတင်းသုံးပြီးတော့သွားတဲ့အဲဒီအုပ်ကျောင်းနေရာဒါကဘုရားကိုယ်တော်မြတ်ရဲ့ဟောညောင်ဆောင်တော်ကတိညောင်ဆောင်တော်နေရာဒီလိုကြီးဒီညနာကတော့ပြင်မင်းမွေဘုရားကိုယ်တော်မြတ်ကြီးစံခေါ်ရင်ကြားလောက်တဲ့နေရာရှင်သာရိပုတ္တရှင်အာနန္ဒာနေတဲ့နေရာဒီလိုလေးတွေအခုရှိရှိပါရှိတယ်အခုဒီဥစ္စာကတော့ဓမ္မယုံကြီးပေါ့ဘုရားကိုယ်တော်မြတ်ခေါ်တဲ့ဓမ္မယုံကြီးပေါ့ခုတော့အုံမြစ်ဒါသာပဲရှိပါတော့တယ်နာယံတွေလည်းမရှိဘူးအမိုးတွေလည်းမရှိဘူးခေါင်းရင်းဘက်ကဆိုရင်ဟိုအရာအဖြစ်15ปีแล้วရှိမယ်ခြင်းနဲ့အနာအဖြစ်6ปีတော့ရှိတယ်ဥက္ကုံကြီးပဲဒီဥက္ကုံကြီးပေါ်မှာအခင်ချင်းပြီးတော့ဒီဘောကတက်ပြီးဘုရားကိုယ်တော်မြတ်ဆရာဟောတော်မူတာတဲ့ဒါပြလင်းလေပြလင်းဆိုလို့ဘုန်းကြီးတို့ဒီဘုန်းကြီးတို့ဒီမှာရှိကြတဲ့ပြလင်းမျိုးလို့အချုပ်ကြီးအသက်ကြီးနဲ့မဟုတ်ပါဘူးအဲမဟုတ်ပါဘူးဥက္ကုံကြီးပဲအဲ့ဒီပေါ်မှာအခင်တို့ကတော့အောက်ကမအေးအောင်ဖြစ်မှလိမ့်မယ်ဒီထဲမှာဆိုရင်ယဟန်ပိဋကဥပက္ကလူပိဋကဒီလိုနာကြတဲ့နေရာတွေအဲ့ဒါလိုပဲကြည့်ပါစေဓမ္မယုံကြီးတဲ့အတိုင်းရှိပါစေဒီဓမ္မယုံကြီးပေါ်တဲ့ဘုရားကိုယ်တော်မြတ်
တရားဟောနေတုန်းစိတ်စမာနာဆိုတဲ့သူကလာပြီးတော့ဆွဆွဲတာလေ။ဟာဒီနေရာပေါ်ဒီသမားယုံကြည်တဲ့ပေါ်ကိုယ်တော်ကနောက်တော့သူ့ဥစ္စာသူလုတ်ကြံလီစေတာစာသိသွားတော့အလုံးပြောက်ဝိုင်းပြီးတော့ဘဲတွေနဲ့ပေါက်ထုတ်တော့ဆွတ်ပြီးရတယ်လေ။ကြောင်းပြင်းတဲ့လောက်လည်းရောက်ပြီးတော့အဲ့ကြမှာလူတွေကအကျန်းလိုက်ပြီးတော့ရိုက်တာနဲ့ကြတော့သူလည်းတန်ရတန်ကျက်ပြီးနဲ့ဆွတ်ပြီးရင်းသားနဲ့ခက်ဆန်းကန်းရောက်တော့ညည်ညူတယ်ဆိုတာ။ဒီလိုနဲ့ရတာကုတျောင်းအိုင်ခွက်ကြီးရှိသေးတာပေါ့အဲ့လိုတွေရှိပါသေးတယ်ပြောစရာအချက်လက်တွေလည်းညှို့ထိုးပြစရာအဲ့လိုပဲဟိုမြတ်ကကြောင်းကြီးတွေဒါကအကန့်တွေလာတဲ့ခံနေတဲ့နေရာတွေဒါကတော့အမြင်နေတဲ့ကုတော်တွေနေတဲ့ကြောင်းကြောင်းကြီးတွေပဲဆိုပြီးတော့အောက်ခြေတွေပဲရှိပါတော့တယ်အပေါ်ပိုင်းတွေမရှိပါဘူးအဲ့လိုနေရာတွေအခုရှိပါအဲ့လိုတဲ့ဘုရားကုတော်မြတ်ကြီးဒီတာသာရီကြွချီပြီးဆိုလို့ရှိရင်ဓမ္မယုံကြီးရဲ့လက်အာနေတော့ကုရောတိဟောကြားတတ်ပါနဲ့ဒီကနေ့တော့ငောခရာဇာဆိုတဲ့ယဟန်ကကြွတော်မူကြပါဘုရားဒီကနေ့တပည့်တော်ဇာကြောင့်ပြန်ပြောင်းပြီးတော့ဟောမယ်ဘုရားဆိုပြီးတော့လေလိုက်ပြီးတော့ဖိတ်တော့အခုကုရောတိကြွလာပြီးကုရောတိလက်စုံရောဒီမှာစတင်ဟောပါတယ်တပည့်တော်ဟာကိုယ်တစ်ချိန်လုံးကနုဉ္ဇံခါလုံးကတပည့်တော်သူချင်းရဲ့ပါဖရာသူစားတာနော်သူချင်းရဲ့ဖရာသူချင်းရဲ့ဘုရားကိုအိမ်ကိုပိုင်မရှိတော့ဇရက်ကတ်နေရပါတယ်ဖရာတန်ကြီးကဇရက်ကိုကတ်နေရတယ်ဖရာအဲ့ဒီမှာပဲချက်ပြုတ်စားကြာတော့တန်ကြီးကဇရက်မိကိုမိုင်းကိုတက်လာပေါ့မြစ်ပတ်လာတော့ဒီတဲ့တနေ့တော့သူစိတ်ကူးပေါက်တယ်ဒီဥစ္စာကြီးလည်းမကောင်းတော့ပါဘူးတန်နိုင်တဲ့သူကလာပြီးအသက်ဆောက်နေတယ်ကျဲသွားရောပဲဆိုပြီးတော့တန်ကြီးကကြီးကြီးကြီးချိုးပြလိုက်တယ်သူစိတ်ကူးကလေတန်နိုင်တဲ့သူကလာဆောက်နေတယ်တဲ့အသက်ဆိုပြီးတော့ချိုးပြလိုက်တယ်ဆိုတော့ကြည့်ပါဦးတန်ကြီးကပစ္စည်းဖြည့်ဆည်းရရောက်တာပေါ့အပြစ်တင်သွားပြီးအပြစ်တင်သွားပြီးအဲ့ဒီအပြစ်ကြောင့်တဲ့သူပြီးတော့ဦးဝီကြီးရောက်ရတယ်ဟဲ့တန်ကြီးကပစ္စည်းညာသွားပြီးအမှတ်တမဲမလုပ်ကြနဲ့နော်မလုပ်ကြနဲ့အဲ့ဒါနဲ့သူအဝီစီနှစ်ပေါင်းများစွာကြဲရပြီးတော့အဝီစီကဆွဲလာပြန်တော့လည်းလွတ်လာပြန်တော့လည်းပိတ်တာဖုံရောက်ရတာပေါ့ဟိုးပိတ်တာဖုံကထုံးကန်တိုင်းနဲ့ဘယ်ဝဝလေးနဲ့ဖြစ်လိမ့်မလဲငတ်ငတ်တီးတီးမဟုတ်လားပိတ်တာဖုံရောက်တဲ့အသူကဲဖုံရောက်တဲ့အဲ့ဒီကနေတရစ္ဆာန်ဖုံရောက်တဲ့နဲ့အဆင့်ဆက်အမျိုးမျိုးကြောင်းတောင်းမရဘယ်သက်သာလိမ့်မလဲကြည်စမ်းမလွယ်ဘူးနော်တစ်ချက်ကလေးမှားလိုက်တာနဲ့ဒုက္ခများသွားတယ်မဟုတ်လားဘဝပေါင်းများစွာကြာလာပါပြီအဲ့ဒါလို့နဲ့အဲ့ဒီအပယ်လေးပါးကလွတ်တော့လွတ်ပါရဲ့လူဘဝရောက်ပါပဲဒါပေမဲ့လူစင်မနှီးဘူးဗျာဘယ်လိုပြောလာလဲအဲ့ဒီကိုတော်ကသူ့နောက်ကြောင်းပြန်ကြောင်းပြီးတော့အပင်ကြီးနေကြာထားတဲ့ကိုတော်ဆိုတော့သိတာပေါ့အဲ့ဒါလူတွေပြန်ပြောပြီးတော့လာတယ်ဟုတ်တယ်ကတ္တဗာဖရာသာသနာနောက်ပိုင်းမှာယဟန်နှစ်ပါးဒေါ်လန်ကခီးသွားလို့လမ်းမှာဇရက်တစ်ခုတွေ့တယ်သံဃိကဇရက်မောမောပန်းပန်းနဲ့ချွေးတွေတန်နေတဲ့သင်္ကန်းတွေဖေးပြစ်ချပြီးတော့ဇရက်ပေါ်လှဲ့ဣဒိတ်ကဒီတော့သူတို့ကိုယ်ကချွေးတွေကဇရက်စိုးပုံတာပေါ့အဲ့ဒီအပြစ်ကြောင့်ပဲပြီးတော့ဘလူကြီးတွေဖြစ်ဘလူကြီးတွေမှာကိုယ်ချမ်းစိတ်ချမ်းကြီးတွေပဲတယုတ်တူပါဆိုရင်သူ့အမွေကြီးတွေကအမွေကြီးတွေလိုပဲတဲ့သူစီလောမသူစီစာအလောမစွာကအမွေအမွေကြီးတွေလိုချမ်းချမ်းထန်းထန်းကြီးတွေပဲချိုးတွေတန်နေတဲ့တန်ကြီးကစီရသူ့လုတ်ခဲ့တယ်မဟုတ်လားတခုတူပါတော့လည်းဖဲခရလောမခရစွာချမ်းချမ်းထန်းထန်းလောမစွာကအမွေချမ်းချမ်းထန်းထန်းအမွေကြီးတွေရှိတဲ့ပုဂ္ဂိုလ်ပေါ့ดูดูบาเป้เตียวเนี่ยเตียวไม่กว่าบาบูอำเภอยี่ดิชื่อแต่หัวแลไอ้ดิอำเภอยี่ดิโหลไปชัญญันทันนันยี่ดิอกองยี่ดิบ่อันเน่ได้กองยี่ดิหมอกูชอบเสียกูซวาดีซวาเนี่ยดิพะยะเล็ดแท้ที่อองยောက်ล่ะกาฮะสรุปตะปิชอบซวายันตาเนี่ยตะเลียยောက်တော့พะยะกูတော့แม่เนี่ยตื้อยอเฮ้ตูมะหิโหรมาพะตากว่าล้าหนีดิล้าหนีดิสรุปสรุปน่ะกองกาตะยี่ตะยี่เนี่ยชื่อดูล่ะเด้ဘုရားကိုယ်တော်မြတ်ကတတိထားတဲ့အနေနဲ့နေရတာအဲဘလောက်မှလည်းမွေးတော့ဘူးဤလည်းလာရောဝုန်းဆိုဖုံတိုးလိုက်တာတကယ်ဘုရားကကြောင်းပြေးလိုက်ရတယ်နော်သူကပြေးပြေးတဲ့အရှင်ဂေါတမကြောက်သလား
အမကြောက်ပါဘူးတော့မကြောက်ပါဘူးလို့ပြေဆောင်တာတော့နဲ့ဟောကြောက်လို့ဆောင်တာမဟုတ်ဘူးမကြောက်မဲ့ရင်သူတို့အမွှေးကြီးပြန်ငါအသာလာတိပြဲကုန်နိုင်တယ်အဲ့ဒါကြောင့်ပြေဆောင်ရတာကြောက်လို့ဆောင်ရတာမဟုတ်ဘူးဟာသူတို့ကဘာမှမသိတတ်တဲ့အကောင်ကြီးစတိုးတာသူတို့အမွှေးကြီးတွေနဲ့ထိုးဖွဲမှဆိုလို့ဈေးတင်ရတာနော်အဲ့ဒါတော့ပဲစိတ်ကြမ်းကိုကြမ်းမဟုတ်လားကြည်သာတန်ကြီးကစစ်စီကိုမစင်မကျင်သုံးစဲတဲ့ဥစ္စာကစားပြီးတော့ကူချမ်းစိတ်ချမ်းအမွှေးကြီးတွေနဲ့ကြမ်းကြမ်းမဟုတ်လားဘယ်လိုဖြစ်ကုန်တာအခုဒီကိုတော့လည်းပဲတစ်ချိန်တစ်ခါတန်ကြီးကစစ်စီကိုဖြစ်စီကမိတဲ့အတွဲဒီအချိန်ကောင်းတရားမကတော့ဘူးပြုလို့တော့တစ်ချိန်တစ်ခါခံရတော့အချိန်တရားမကဘူးနော်အဲ့ဒါလိုနဲ့လာခဲ့ရတာသူ့ဘဝတော့ရောက်ပါရဲ့လူစဉ်မမီတဲ့ဘဝခေရအဲ့ဒါလိုနဲ့နောက်တွေနဲ့အာဆက်တန်းပြီးတော့လာခဲ့ရတာဘဝပေါင်းများစွာအခုဘဝကတော့ပြင်နောက်ဆုံးဘဝပဲရှင်ဘရင်နန်းတော်သာပြီးရှင်ဘရင်သားဖြစ်တယ်ရှင်ဘရင်သားဆိုတော့မယ်ဘရင်သားဆိုတော့လည်းပဲအဲကြာကြာနန်းနန်းနေရဆရာဆရာတော့ရပေါ့ဒါပေမဲ့ရွယ်နဲ့ရောက်လာရောကုရီးပြာယောဂါကြီးတွေ့တယ်ကျကုရီးပြာယောဂါကြီးဒီဟိုအချင်းစစို့စို့နဲ့ရင်တလောင်းလောင်းနဲ့ဆိုတော့လူတဲ့တိုးလို့မရဘူးပေါ့ဒီလိုပုဂ္ဂိုလ်သူနန်းစီတဲ့ပြေးလို့ဖြစ်ပါမှာမဖြစ်ဘူးလေသူ့လိုပုဂ္ဂိုလ်ကအုတ်ထုတ်လို့ပဲတော်ရမယ်သူကသူ့နန်းစီတဲ့မပြေးဘူးတခြားသားတွေတမိတွေဆိုင်ရာဆိုင်ရာရကြတယ်သူ့ကြတော့စီးတယ်ရလားဒီလိုမရတော့ဆင်းရဲတာပေါ့အချင်းကြီးကရှင်မရတာပြရပေမဲ့လို့အလကားအချင်းကြီးပဲအချင်းကြီးဆိုတာမောကပေါ့ရာဇာဆိုတာရှင်ဘရင်သားဆိုတာမောကရာဇာအချင်းကြီးဖြစ်တဲ့ရှင်ဘရင်သားဆိုတော့ဆင်းရဲတာပေါ့ဆင်းရဲတယ်ဒါကြောင့်မောကရာဇာမင်းဆင်းရဲကလေးပဲဒီကဒီလိုခေါ်ကြတယ်ဒီလိုမှမရပဲဆိုတော့ဆင်းရဲတာပေါ့မောကရာဇမင်းစင်ရဲ့ကလေးမောကရာဇဒီလိုပဲဒီကတက်တက်ကြာညာခေါ်ကြပါတယ်သူလည်းပဲသူကံတရားသူပြန်ပြောင်းပြီးတော့နှလုံးသွင်းပြီးတော့အေးငါဖခင်ကိုအပြစ်မတင်နိုင်ပါဘူးငါရဲ့ကံတရားကကိုညံ့ခဲ့တာကိုမဟုတ်ပြုတ်တယ်ငါကလုတ်တဲ့အမိလို့အခုထိအောင်ငါမင်းစည်းစိမ်မရဘူးရှေ့လည်းရမှာမဟုတ်ဘူးဒီတော့မရတူတူရှိပါစီတော့လေဆိုပြီးတော့လူလောကလည်းမနေလို့တော့ပါဘူးရောက်ချင်ရရောက်ဆိုပြီးတော့ဥဒေယထွက်လာခဲ့တယ်လေတော်ကြီးတဲ့ရောက်လာတယ်တော်ကြီးတဲ့ရောက်တော့တော်ကြီးတဲ့မှာဘာဝရီပုံနာကြီးဆိုတာရှိပါတယ်အဲ့ဒီဘာဝရီပုံနာကြီးကပညာရှိပုဂ္ဂိုလ်ကြီးပဲအသက်အချင်း80ကျော်90မိသားဖြစ်ပါလိမ့်မယ်သူ့လက်အောက်ကတပည့်ပရိသတ်တွေ900လောက်ရှိတယ်ဘာဝရီပုံနာကြီးရဲ့လက်အောက်မှာပရိသတ်ပေါင်းဘယ်လောက်တော့မာယာပညာသင်တဲ့သူကပညာသင်ပြီးတယ်အဲ့လိုပညာရှိကြီးပုဂ္ဂိုလ်ကြီးခြေရင်းမှာနေကြထင်ရတာအဲ့ဒီအချိန်တော့မှဘုရားကိုယ်တော်မြတ်ပွင့်လာပြီကိုမျိုးကိုရွာဒီမျိုးဒီနယ်ဆက်လဲပြီးတော့တရားတွေဟောလို့ဟောတိုင်းဟောတိုင်းမှန်တာပေါ့ဆက်ဘုရားပဲမှန်တာပေါ့အဲ့ဒီသတင်းသူကြားတယ်ကြားတော့သူသိကျင်တဲ့အချက်လက်ကလေးတွေသွားသွားပြီးတော့တပည့်တွေကတော်တဲ့သူတွေကိုအလျှောက်ခိုင်းတယ်မာတော့ခင်အသက်ကြီးပြီကွယ်ဘုရားရှင်မသွားလို့ဘူးမင်းတို့သွားလျှောက်ပေးကြလေဆိုတော့ဒီကနေ့အချိန်လက်ရှိဒီသွားလျှောက်တယ်ပြန်လာရင်သူ့ကိုကျင်ပြရတယ်အဲ့လိုနဲ့သူဘုရားကိုယ်တော်မြတ်ပြောတာသူယုံကြည်တယ်အဲ့လိုနဲ့တော်တဲ့သူတွေတော်တဲ့သူတွေကိုသွားသွားပြီးတော့အလျှောက်ခိုင်းတာအခု15ရောက်ပြောင်းမောကရာဇကိုအလျှောက်ခိုင်းမယ်ဒီသူလည်းပဲကိုယ်ပြယောဂဒီဆွဲတယ်လားဆိုတဲ့ညံတော့တော်တယ်နော်ဒါကြောင့်အတိမှပြုထားပြီးတော့သူ့လည်းပညာလိုအပ်တာတွေဖြတ်တင်ပြီးတပည့်ပြိတ္တအဖြစ်နဲ့မွေးထားပါတယ်အခုအခက်အခဲလေးကျုံပြီးတော့လာလို့သူ့ကိုအလျှောက်ခိုင်းပြီးရှင်ဂေါရမထံသွားပြီးတော့အလျှောက်ခိုင်းတယ်နော်ပါဝရီပုံနာကြီးကပုံနာကြီးရဲ့နာမည်ကပါဝရီပုံနာကြီးကသွားကြသွားဆန်းကွယ်ငါဒီကျင်တဲ့အချက်လက်ကြီးတစ်ချက်သူရှိနေတယ်ကွာတပြင်းတပဲ့ဒီတော့သူဟာသူဟာသွားလျှောက်ပြီးတယ်ဒီကျင်တဲ့အချက်ကတခြားမဟုတ်ဘူးကွယ်လောကကြီးလူတွေအလုံးကိုသင်မင်းကလိုက်လိုက်တတ်နေတယ်နော်ဒ
ြည်သားမအောင်ပုံနေလို့လွတ်လာလွတ်ဖို့ကလူတိုင်းပဲဘယ်လိုများသူကရှာတတ်မှမသိဘူးဒီမင်းကိုမမြင်အောင်လွတ်အောင်ပုံဆောင်ဖို့ကိုပဲခက်နေတယ်အဲ့ဒီတကယ်ငါကြည့်ကျင်တကွယ်ဒါလည်းသိဖို့ကောင်းတာနော်ဟုတ်တယ်ခေါင်းကြီးတို့တကယ်မသိကြပါဘူးမသိပဲများပုံဆောင်နေလို့ရရင်ပုံနေကျင်တာပေါ့အခုလည်းအဲ့လိုပုံချောင်းလို့ရတဲ့မိလေးရှင်ဘောဓမာကတော့သိမယ်သွားပြီးတော့လျှောက်ဆန်းပါကထံလောကံအဝိခန္တံမစ္စုရာဇာနာပတတိပန္တိမြတ်စွာဘုရားကထံအဘယ်နီအာသင်ဝါဘယ်လိုလုပ်ပြီးတော့လောကံယုံနာလောကကြီးကိုအဝိခန္တံရှုတဲ့ပုဂ္ဂိုလ်ကိုမစ္စုရာဇာဇိမင်းဒီနာပတတိမမြင်ရနိုင်ပါသလဲဘုရားငါကူစားသွားလျှောက်ပြီးစံကွယ်ပုံသားကြီးကခိုင်းတယ်လေဒီတော့သွားရပါပဲအသက်အပြင်းဆိုရင်20ကျော်ကျော်လောက်ရှိကောင်းရှိပါလိမ့်မယ်ရှင်လေတွေ့တွေ့နဲ့သွားလို့ဖရာကိုယ်တော်မြတ်ထံရောက်နေပြီမောပါရာဇာဒီလျှောက်ခမ်းလို့မလို့ခုရိုးရိုးသေးသေးနဲ့လျှောက်နေပါသည်တခံလောကံအဝိခန္တံမစ္စုရာဇာနာပတတိပန္တိမြတ်စွာဖရာကထံအဘယ်နီအပြင်းဝါဘယ်လိုလုပ်ပြီးတော့အဝိခန္တံရှုတဲ့ပုဂ္ဂိုလ်ကိုလောကံယုံနာလောကကြီးကိုအဝိခန္တံရှုတဲ့ပုဂ္ဂိုလ်ကိုမစ္စုရာဇာသင်္မင်းဒီနာပတတိမမြင်ရနိုင်ပါသလဲဆရာလျှောက်နေပြီနော်ဟုတ်တယ်သိဖို့မကောင်းဘူးလားကောင်းတာပေါ့ဒါသိဖို့ကောင်းတာပေါ့သင်္မင်းလွတ်အောင်ကြောင်းနေပြီရှိရှင်သိကျင်တယ်သိကျင်တယ်အခုကတော့ပြင်မလွတ်ဘူးလူတွေအကုန်လုံးလိုက်တတ်နေတဲ့ကြီးတဲ့သူလည်းသတ္တာပဲငယ်တဲ့သူလည်းသတ္တာပဲရွယ်တဲ့သူတွေလည်းမချမ်းဘူးအကုန်လုံးလိုက်တတ်နေတယ်မဟုတ်လားဒီနေ့လွတ်အောင်ဒီနေ့မမြင်အောင်တပည့်တော်တို့ဘယ်လိုပုံဆောင်၍နေရမလဲဖေယားဒါသိကျင်တယ်နော်ဟုတ်တယ်ဟုတ်တယ်အရှင်မောက်ကလန်ကိုတော်ကြီးကိုလူဆိုးတွေကသတ်မလို့လာကြတာတဲ့လာကြတော့လူစုတွေလာပြီးစတာတိတာနဲ့တကူနဲ့ကောင်းကင်တည်နေလိုက်တဲ့ကိုတော်ကြီးလွတ်သွားတာပေါ့။ဟင်းအဲ့တော့မှသူတို့တပည့်ပြန်ကုန်တော့မှကိုကြောင့်ကိုပြန်ဆင်းပြီးတော့နေတယ်။နောက်တနေ့လာပြန်ဒီကြောင်းထဲဝင်ငွေရှာမလို့လှုပ်တော့သူကနတ်ပြေသွားပြီးတော့နေလိုက်တာပေါ့။မဲလွတ်သွားတယ်။ဘယ်လိုမှရှာမရတော့လူစုတွေစိတ်ပြည့်ပြန်ညဆန်းပြီးနောက်တနေ့လာပြန်ဒီလာပြန်တော့လည်းပြမပြေသွားနေလိုက်တယ်ဒီ။ကိုယ်ကြီးရှားလို့ကိုမပြေဘူးစောစောတော့ငါအရေးအကဲမြင်တယ်လို့ရှိရတဲ့နဲ့ဟိုဘက်ရကရှိတယ်ဆိုတာသိရတဲ့နဲ့အခုလာရှားတာမပြေဘူးအနောက်တနေ့လာပြန်ပြီးနောက်တနေ့လာတော့လည်းကောင်းမြန်အချိန်ကြရပဲရင်းရံတော့ကြောက်ကြလိမ့်ပြီကောင်းမြန်ပါလေဆိုတော့လူစုတွေကပေါ်တက်နေတာမဟုတ်တော့လက်လျှော့ကြံရကြတာပေါ့ဒီနည်းနဲ့ပဲကိုတော်ကြီးကောင်းကျင်တဲ့နေ့လိုက်ပြမပြေသွားနေလိုက်နတ်ပြေဝင်ပြီးတော့နေလိုက်အဲ့လိုဆိုတော့ကိုရောကြီးဖမ်းလို့ကိုမရဘူးပေါ့။နောက်တော့ရက်တီတောင်တော်ကြာလာပေါ့။ဒီလိုနီးအပ်တဲ့ငါဒီင်းကိုလွတ်အောင်ပုံချောင်နေလို့ရမလား။ဆိုပြီးတော့နောက်ကြောင်ပြန်ပြီးတော့ချင်းချင်းတော့အမေလေးသူကလည်းတစ်ချိန်လုံးကနှုတ်ပြန်လုံးကအမေဦးအဖေဦးတွေကိုဓမြတွေအောင်ဆောင်းပြီးတော့ရိုက်ခဲ့ဆိုပါလား။အမေလေးရှိလိုက်တဲ့တန်ပြာကြီးလောက်ခဲ့ပြီတကောသူ့ရဲ့ရှင်ဒီအဖိုးအိုအမေဦးရဲ့ချွေးမှာအဲ့ဒါကသူ့ရှင်မွန်ခဏခဏပူဇော်တယ်ဒီအဖိုးကြီးအမေကြီးတွေနဲ့မနေကြပါဘူးအမေကြီးစော်နန်းတယ်ဖိုးကြီးစော်နန်းတယ်ပြီးတော့စကားကလည်းညာပြီးတယ်ချက်ကြီးတာကိုစဉ်းစားတာမဟုတ်ဘူးပြည်ပြတ်အမတန်ညာတယ်ဆိုပြီးတော့ရှင်အဖိုးကြီးအမေကြီးတွေနဲ့ဆိုရင်မနေကြပါဘူးကျမကိုပြစ်မလားအဲ့ဒီကျအဖိုးကြီးအမေကြီးပြစ်မလားဒီလိုခဏခဏပူဇာတာကိုတာမင်းသားမကွယ်ငါရှင်းပါမယ်ဆိုပြီးတော့တနေ့တော့တော်တဲ့သွားလေကလေးနဲ့တနေ့ရောက်တဲ့အခါကျတော့သူကလောက်တာပေါ့ဟိုအဝေးဝေးကဟောလာနေပြီကဟောကလာတာတွေကတော့ဓမြတွေနဲ့တူတယ်ဗျာအမေတို့အဖေတို့ခဏခဏဆိုပြီးတော့သူကဘေးပြင်ဘက်ဆက်ပြီးတော့ပြေးပြီးတော့အသံကြီးကိုချက်ပြီးတော့ဓမြတွေကရိုက်လေဟန်ပေါ့အမေကိုအဖေကိုရိုက်တယ်ဆိုပါလား။အင်းဒီအောင်တောက်တာပေါ့ဒီသဘောကအဲ့ဒါလို့နဲ့လို့တော့
ဟိုကအမေဦးသေးဦးတို့ကအတန်ခွဲကြီးတွေနဲ့တာရီကြီးဟဲ့အမေတို့အဖေတို့ကတော့ဦးကြီးကြီးကြီးပြင်းပြင်းဒီပါသေးတော့သားကိုအိပ်မခံနဲ့ဟဲ့ကြီးဟဲ့နဲ့အတန်ခွဲကြီးတွေနဲ့ပေါ်တော့သူရင်းနဲ့ဆုတ်သွားတာလိုက်တာကသူလက်ချမဟုတ်လားသူကအတန်လေးဖြောက်ပြီးတော့တကယ်တမျှဟန်လေးလုပ်ပြီးတော့ရိုက်တာအဲ့ဒီကနင်းငနဲ့ဖြစ်သွားတယ်အဲ့လိုနဲ့ခံစမ်းနေပြီးသွားတယ်ပြီးတော့မှမယ်တကယ်အတန်ပေါ်သူသားအဟံအတန်ပြောင်းပြီးတော့ကျွန်တော်လာပြီဗျာအမေတို့ဖေတို့စိတ်မပူနဲ့ဗျာဟဲ့ကြီးလာတယ်ပြီးတော့သူကယ်လီဟံပေါ်လေအခုဒီကုန်ပါပြီဗျာဓမြကြီးစိတ်မပူပါနဲ့တော့ဓမြကြီးရိုက်တယ်ဓမြကြီးဒီကုန်ပါပြီဗျာဆိုပြီးတော့မှသူပြန်ချော့ပေါ်ပြီးတော့အမေတို့ဖေတို့ကိုလက်နဲ့ပြန်ပြန်ရွာတဲ့ခေါ်လာခဲ့တယ်ဆိုပါလားအဲ့ဒီကံတရားလုတ်ခဲ့ဘူးတယ်ဟိုလူတဲ့အခါတော့ငါဒီတန်တရားဟာနေတာမဟုတ်ဘူးအမေဖေတို့ကိုပြမတယ်ဆိုတာလေဒီတန်တရားကအကျိုးပေးမလို့နောက်ပါလိုက်တယ်လို့ပဲချောင်းနေတယ်လို့ပဲအဲ့လိုလာခဲ့တဲ့တန်တရားဟာတွေ့တွေ့နဲ့ဒီဘဝအထိအောင်ရောက်လာပြီနော်ဟိုဘက်ဘဝဟိုဘက်ဘဝတွေကအကျိုးပေးခွင့်မရခဲ့ဘူးဒီဘဝတော့မပေးလို့မဖြစ်ဘူးအကျိုးမပေးတဲ့လွတ်သွားလို့ရှင်ဟောတိကံအာမမလုပ်လိုက်ရတဲ့ကံဖြစ်သွားမှာပေါ့ဒါကြောင့်တို့ပြင်းမယ်ဆိုပြီးလိုက်နေသလိုကြီးပဲတဲ့ကံတရားတွေကလေဒါကြောင့်မလွတ်နိုင်ဘူးငါပဲနည်းနဲ့ရှောင်းရှောင်းပဲလို့အနည်းနဲ့ပုံပုံသိခြင်းဘဝကငါမလွတ်နိုင်ဘူးဒီကံတရားတွေရင်းရင်းဒီဒီငါကပြုထားခဲ့မိတယ်ဒါတွေမြင်တော့ကဲရှိစေတော့ငါမပြေတော့ဘူးဆိုပြီးတော့နောက်နေကြတော့ဒီတိုင်းပဲကိုကြောင်းတဲ့ပဲနေလိုက်တာလာပြီးဟိုကဓမြသေးကခါလင်းတို့ပဲအချိန်တန်ကြတော့သူကလည်းဘယ်တော့မှမပြေတော့ဟေးရှိသေးတယ်ဒီကနေ့ဘယ်မှမပြေဘူးဟိုကတကားတော့ပုတ်ဟာဟိုကပြတင်းကပိတ်ဟာဟိုကရှိဟာမလွတ်သေးနဲ့ရေကျိုးနဲ့တုတ်ချဟာဆိုတော့ဝိုင်းချလိုက်ကြတာစီစီညံ့ညက်ကိုကြည်ရောဆိုပါလားတကူအကြီးဆုံးကိုတော်ကြီးမဟုတ်လားဘုရားမှတပါဒီတကယ်လောကကြီးမှာတကူအကြီးဆုံးပုဂ္ဂိုလ်ကြီးကူလူစုတွေကဝိုင်းချလိုက်တာစည်စည်ညံ့ညက်ကြေးကြီးမဟုတ်လားသေလောက်ပါပြီကွာဆိုပြီးတော့ကိုတော်ကြီးအယိုးတွေကိုစုယုံတော့ခြုံပေါ်လှမ်းပစ်တင်လိုက်တယ်လေအဲ့လိုပါတဲ့ရွာရွာကိုကြီးရောတဲ့အဲ့ဒီလိုနဲ့လူစုတွေလည်းပြန်ပြီးတော့ဘုံရောအဲ့ဒီမှာသူ့တမာပတ်နဲ့ပြန်ထိန်ချုံပြီးတော့ဘုရားရှိကိုတကူနဲ့ကြွပါစေတဲ့တပည့်တော်ပြိဋိဘံပြုပြန်ပြီးတော့မူပါလို့ဆိုပြီးတော့အဲ့ဒီကိုတော်ကြီးပြိဋိဘံပြုရဘူးတဲ့နော်ဆဲဒီလောက်တကူကြီးတဲ့ကိုတော်ကြီးတောင်ပေါင်းငင်တက်ပြီးတော့နေတာလွတ်ခဲ့လားပြည်ချင်းတရားမှလွတ်ခဲ့လားမလွတ်ဘူးဒီလောက်ပဲတကူကြီးကြီးပေါင်းငင်တက်နေလို့လည်းဇေနင်းရဲ့လက်ကမလွတ်ပါနာအဟုတ်ကြမို့လားနာအန္တလိတ်ကြီးကောင်းငင်တက်ပြီးတော့နေလို့လက်ပြင်းခြင်းသဘောတရားကမလွတ်ပါနာသမုဒ္ဒာနေစီပင်လေတဲ့ရေထဲမှာငုံပြီးတော့နေလို့လက်ပြင်းခြင်းမှမလွတ်ပါဒီလိုကြီးအဲဘုရားကိုယ်တော်မြတ်ကြီးကနောက်တော့ဟောတယ်နာအန္တလိတ်ကေနာသမုဒ္ဒာနေစီနာပပ္ပတာနံဥဝရံပဝိသာကောင်းငင်တက်နေလို့ကိုလွတ်ပါမလားရေထဲရေငုံသမောကြီးနဲ့လွတ်ဟုတ်နေငောရလားမရဘူးနာပပတာနံဝိဝရံပိုဧတာတောင်းကောင်းတဲ့ဘယ်သူမှမသိအောင်ပုတ်အောင်နေလို့ကလွတ်ကလားမလွတ်ဘူးတောင်းရင်မြေရှုရေဝဲတူရေပုံရိုးနေကိုမသေးလို့လက်ဤကိုမဟုတ်ချမနေရဘူးမရဘူးနော်ဘယ်တော့ပုံပုံဒီမင်းကမြင်တာပဲနော်မြင်တာပဲသရမရဏဒုက္ခဝုတွင်တရားခြင်းနဲ့သရမရဏဒုက္ခဝုတွင်တရားခြင်းနဲ့ပူရခြင်းနဲ့ဒီမင်းတို့အောင်ဘဲတို့ရှောင်းအံ့သရမရဏဒုက္ခဝုတွင်ပူရခြင်းနဲ့ဒီမင်းတို့အောင်ဘဲတို့ရှောင်းအံ့တောင်းခွနထွေရေခွနထလေးတွင်ရခွင်းကောင်းခြင်းသမုဒ္ဒရာစက်ကြဝလာမီတဲ့ပုံဖို့တွဲလေညက်မချွတ်သေးသေးဝမမလွတ်တို့သာမလွဲ့ရသည်ဆိုသမဟုတ်လားအဲမလွတ်ပါဘူးတောင်းပင်တက်နေလို့လက်သေးချင်းမှမလွတ်ရေထဲငုံနေလို့လက်မလွတ်တောင်းကောင်းတဲ့ပုံအောင်နေလို့လက်မရ
บิดาคนละดานตองเซนคนละทะอย่าด้วยกันนี่ดูคนลุกเกเรล่ะมันลุกผู้เลยเอ๊ะถ้าจองคุณมาก็ตีเปลี่ยนเด็กเว้ยปีนี้ลุกออมเป็นลูกบงช่องยามเลยสุดาง่ายตีเปลี่ยนเด็กเว้ยไอ้ที่ตีเปลี่ยนเด็กเช็คนั่นตัวที่เด็กชอบพิจารณาคู่พรมาพยาสุดาอิมตังมันเดรดูเยอะตรงนั้นได้มันเดรดาวว่าชอบพิจารณาดูตุสยาบูนาจีภาวรีบูนาจีก็ทายลูกคู่ชอบนี่ดีเนาะโมกะราชาสุดาดีเย่ปอအဲ့ဒီအဆင်းနဲ့ဆက်ကြောကြောဖြစ်ပါလိမ့်မယ်ခုဘုရားကံရောက်လို့မို့လို့လျှောက်ပြီးတော့နေပြီအခံလောကအဝိခန္တမစ္စုရာဇာနာပတတိလျှောက်တယ်နော်ဘယ်သူကလျှောက်တာမောကရာဇာကသူ့အတိတ်တွေကဗန္တိမြတ်စွာဘုရားကသာအဝေနိအပြင်လောကံလောကအကြီးကိုအဝိခန္တရှုတဲ့ပုဂ္ဂိုလ်ကိုမစ္စုရာဇာသိမင်းဒီနာပတတိမမြင်ရနိုင်ပါသလဲဆရာဆက်တယ်နော်လောကစွာရှစ်တပြတ်တတ်တဲ့ဥစ္စာကိုပြောတာရှစ်တပြတ်တတ်တဲ့ဥစ္စာကိုဖတ်တဲ့လောကရှစ်တပြတ်တတ်တဲ့သဘောဟာဒီခန္ဓာကြီးပေါ့အကျဉ်းချုပ်ရင်ယုံနဲ့နာကျဲချဲ့ရင်ခန္ဓာဒီเจตนา5ပါอยู่เปขันธาวิริณะขันธาปัญญาขันธาสังขารวิญญาณะขันธาดิขันธา5ပါนี่อ่ะผิดตัดเป็ดตัดเดผิดแล้วผิดละแต่เป็ดแล้วเป็ดตัดเอเจเช่นเนาะ5ပါพออเจนชูเห็นยุบเนี่ยงั้นดิ2မျိုးหาผิดตัดเป็ดตัดอยู่โลกอ่ะหลุขอเดยุบนั้น2ပါขันธา5ပါกูโลกอ่ะหลุขอล่ะพอလုဒ္ဒနာပလုဒ္ဒနာဌေနာလောကလုဒ္ဒနာပလုဒ္ဒနာဌေနာဖြစ်တာပြတ်တတ်တဲ့အနေသဘောကြောင့်လောကလောကကြီးကြီးလောကဆိုတဲ့ခြားဥစ္စာပြောတာမဟုတ်ဘူးလောကဆိုဒီယုံနာနှစ်ပါးခန္ဓာ၅ပါးပြောတာပဲဒီယုံနာနှစ်ပါးခန္ဓာ၅ပါးကိုဘယ်လိုရှုမှတ်ရမလဲဘယ်လိုကျင့်သုံးရမလဲဘုရားလို့ခုလားလျှောက်နေပြီမဟုတ်လားတထံလောကံအဝိခန္တမစ္စုရာဇာနာပတတိဗန္တိမြတ်စွာဘုရားကထာအဘယ်နည်းအပြင်ဝါဘလိုလုပ်ပြီးတော့လောကံယုံနံလောကအကြီးကိုလောကံယုံနံလောကကြီးကိုဝါခန္ဓာ၅ပါးကြီးကိုအဝခံတန့်ရှုတဲ့ပုဂ္ဂိုလ်ကိုမစ္စုရာဇာသိမင်းဒီနာပတတိမမြင်နိုင်ပါသလဲဆရာဆိုသမဟုတ်လားဘယ်လိုရှုရမလဲဆရာဘယ်လိုကျင့်သုံးရမလဲဆရာဘယ်လိုကျင့်သုံးတဲ့ပုဂ္ဂိုလ်ကိုသိမင်းမမြင်နိုင်ပါသလဲဆရာဒီလိုမဟုတ်လားဒီတော့နီးပြီးရင်လို့လာလျှောက်တာဆိုတော့ဘုရားကလည်းနီးပေးပါတယ်။ဒုညာတော်လောကံဝိခတုမောကရာဇသတ္တာပတောဘုရားကဒုညာတော်လောကံဝိခတုမောကရာဇသတ္တာပတောမောကရာဇမောကရာဇမြည်ရတဲ့မြင်ချင်းရဲ့ကလေးသူများခေါ်တယ်လို့ပဲခေါ်လိုက်ပါတယ်။ဘုရားကိုယ်တော်မြတ်ကြီးကလည်းသက်သက်ညာညာမြင်ချင်းရဲ့ကလေးဘယ်လိုပဲခေါ်ပါတယ်သုညာတော်လောကဝိခတုဝိခတုမောကရာဇသဒ္ဓါတောမောကရာဇမောကရာဇအမိရတဲ့မင်းရှင်ရဲ့ကလေးလောကံလောကကြီးကိုလောကံယုံနံလောကကြီးကိုသုညာတော်သုညာအာရှင်ဝါသုညာဖြစ်အောင်ဝါဘာမှမရှိအောင်ဝိခတုရှုပါတော်ဆိုပါလားယုံနဲ့နာအပြည့်ချင်ခန္ဓာအဲ့ဒီခန္ဓာ၅ပါးကိုဘာမှမရှိအောင်သုံးညဖြစ်သွားအောင်ရှုပါဘုရားမှာနေပြီနော်သုံးညတော့သုံးညအပြင်ဝါသုံးညဖြစ်အောင်ဝါဘာမှမရှိအောင်ဝါသုံးညတာဆိုင်သွားအောင်အဝိခါသူ့ရှုပါတော့ဆိုတယ်နော်မရှုခင်မှားရအောင်ပဲကွအဲ့ဒီမရှုခင်မှာသဒ္ဒါသတ္တအမြဲတမ်းတတိထားရမည်ဖြစ်၍တတိထားပါကွတတိလည်းပါရအောင်ပဲမောကရာဇပဇာပတောဒီလိုမဟုတ်လားပြီးတော့အတ္တနုဒိဋ္ဌိဥဟိစ္စာဒါနဲ့ပါတဲ့အတ္တနုဒိဋ္ဌိအတ္တဒိဋ္ဌိကိုဥဟိစ္စာဘယ်နှုတ်ကြည့်ဝေဝါဘယ်နှုတ်ကြည့်မှအဝိစ္စာသူရှိပါလို့ဟောမရှိခင်အတ္တဒိဋ္ဌိဖွာရအောင်မယ်ဆိုပါလားခရကိုယ်တော်တိုင်ဒီမှာမိတ်နေပြီဒီချက်ကလေးတွေကိုကြည့်ကြည့်ပြီးတော့ဘုန်းကြီးတို့ကျေးဇူးတော်ရှင်မဟုတ်ဘူးဆရာတော်ဆရာကြီးလည်းဒါတစ်ပွားပွားပြောတယ်မဟုတ်လားတရားအထုတ်တာသာသာသမအုံကွယ်ဝိပဿနာရှုတာအတာနေသမအုံကွယ်စိတ်ကြီးအရင်ခွာပါလို့ပြောတယ်မဟုတ်လား
后边这几个烟花出来欧沙，这几块呀欧马，阿达努这些古些啥，你都懂啦。阿达努这些阿达这几个古些啥，边路地为不阿边路地嘛，我看都舒服咯。阿达这几个得开呀，这几家呗。不可以说这个这样修修，这几年么花不都开在山里啥么个？哎，花来吧哦。花来把我把他骂出来，人家那伢大伯，伢那花把我都叫的没了。后面就叫给你，你们那东阿来叫给发的，你们那东阿来叫给发的。后面就也是你那有那那把看的阿爸，这些阿爹不是那边是希望是阿爹是为人不是一路没了。有那那那这个家他对着这这个有这个家的，没对着这这个，他是那姑苏比的。教大个婆婆，十万祖阿要家没骂的路，那没得比比比比的嘞，才骂你咋么啦？才骂你路线，阿里菩萨个边在家呀，这第一片你骂不？发来吧，说说这边这边，哎呀，这哎妈，在家呀，这第八年了，第三年是不这样？阿叔你这开骂了，就发来吧，路叫的哩，哎，阿里才骂苦，看你大家个有没那？阿爹，这人要看啦，他不是把这布谷子话弄下要讲没买的葫芦啦，好古有个树呢，那树哪敢去嘞？都这个古白生生念念，这个古白地里嘛，他都是用电器刮啦啵，啊电器刮，难得嘛的，既然那个第六话的，这来这来讲个，过来这红标你哪天有啦？哦，那你妈别个啦。这库嘛，你那么喜欢别个啦？那波拉来叫过来，波拉来叫过来，没人顾嘿，没人顾是个乌沙乌，地都阿天，人呢，人呢，路说的有远先把他过，要不要供他？别别供他，求求供他，别明白谁提升。嗯，小姑妹妹就一年阿拉都来弄他皮拉的，阿啥土拉的木拉。เออดูนอกจากลาดูอาจารย์ที่ที่ลาดานิมบาเตติเนี่ยอือลาดอะพิเศษนิมบาตัตตะยอุสิกายะสิมาเนาะชื่อเนี่ยดูเลยอ่ะไอ้ที่พิษนี้ได้พิษนี้ได้พิษลาได้พิษกูเนี่ยสุดะตบเตยะดิปุพพุตระวาทีลาเจ้าจาไม่มาทีลาอยู่ณติมาทีลาโหผู้ปาทีบาเลยยุ่งแน่นานยากาเทลุติลุสวกวยพยาพยาตีลาเย็นบาเศรษฐีสิงหาพ่อเศรษฐีพาเรสตาพ่อโอ้ทุตันนาชีดายุ่งสุแน่นานสุดาเวลุติลุยุ่งจีเดลขันเดตีลาเดเสียงเศรษฐีกว่าราเดเนี่ยดีกว่าเราจะเข้ากว่าราเนาะซอซอตรงอ่ะเราคนนี้ข้อนี้ตรงอ่ะเราคนนี้กูยุ่งจีโดอาเซียนคนนี้เบื่อเดใจยุ่งจีบิดอนักกันไล่บิดอสั่นดีจ้าเออแต่ก็จะเรียนเนี่ยเรียนกว่าล่ะกูกูกูเรียนกูเรียนเนี่ยกูขนาดเด็กกูพิจารณาจังเลยที่เนี่ยไม่ดีสุดเลยข้าจะรู้ที่เขากว่ากว่าล่ะบ่แต่ด่านเลยกว่าเด็กอุศิดาเลยกว่าเด็กเสกายาเลยกว่าเด็กอาจารย์สิทธิสุราเลยดีที่บอกเลยอาจารย์สุดเด็กของเรียนในแบบของเรียนวิญญาณของเรียนที่ไปเจอสิ่งเดียวลูกหลงอ่ะสวยละมั้งล่ะดิฉันจะกูเนี่ยเนี่ยดิแต่ข้าจะดิขนาดเด็ดเด็ดเลยจะอยู่เอาเนี่ยอาจารย์สิริมเลยยุทธมานเนี่ยนั่นจะมาตามยาตาเบลุสิลุสีลาเยนบาเตติเซนโอเคแต่กายาเตติเซนตาหูเจอรับบ่อาจารย์นุเตติอุเฮซาอาจารย์เตติโกขวายไล่ป่าโอ้ขวายพี่รอมาชูบ้านดูพระกูโดได้ไม่เยี่ยมบ่ล่ะถ้าเจ้าลังเซนพงศ์ตัวยานีพี่พ่อคุณบาวรีปงนาจีกับตุ๊ดตี้มอกาทันซากูใครรู้ตัวพระกูชอบพระกับยานชีนิดาที่กูดีอาจจะเป็นยานะกับพงศ์ตัวที่เล่นนิยามีบ่พระอัฐวดอมเนี่ยเซนชีบกับพาควายเนี่ยเจ้าที่ยังควายอุ้มเลยควายเป็นสู้อาอุ้มเลยปานเนี่ยสู้เนี่ยเนี่ยสู้ปากูสู้ยูเนี่ยนะใจยาพอยู่ใจยังยู่สุภาณใจยังนั่งอยู่บ้านอะไรเด็กก็สุขันเดียดีพออะไรมาอยู่ดูนั่งดูสระดินยังนิดเดียวละ
မတည်နိုင်ပါဘူးလေကြောင်းပဲဖောက်ပြန်ပြီးတော့နေကြတာဒုတိယကလည်းသက္ကမလမင်းနဲ့မလားတရဇအပ္ပယအတ္တအောင်ကြောင်းတွေနေတာနန္တရတွေကလည်းသက္ကမလမင်းနဲ့မလားတရဇကြောင်းတွေနေတာဟုတ်လားဉာဏ်နဲ့ကြည့်ရင်တော့မြင်နိုင်ပါတယ်ရိုးရိုးဆိုရင်တော့မမြင်နိုင်ပါဘူးအဲ့လိုလေးတွေမြင်ပြီးတော့လာပြီဆိုရင်အစပိုင်းတော့ကြောင်းတွေနေတာတွေ့မြင်တာပေါ့ဒီလောက်နဲ့မကျေနပ်နဲ့ပေါ်လာလိုက်ကြောက်ပုံလိုက်ပေါ်လာလိုက်ကြောက်ပုံလိုက်ဆိုတာတွေကတော့သူတို့သဘာဝသူလောက်ကြနေမှာပေါ့အဲ့ဒါလေးကိုမြင်လာတာကြီးလည်းမနေပါဘူးပေါ်လာတာကဖြစ်လာတာကြောက်ပုံတာကပြက်တာဖြစ်တာပြက်ဖြစ်တာပြက်တာဒါလေးတွေမြင်နေတာပေါ့ဟာသူအဆင့်ကိုပဲမသိတော့ဘူးအဲ့ဒီအဆင့်လေးရောက်လာရင်ပဲဖြစ်တာပြက်တာကိုမြင်တာပေါ့အဲ့ဒီဖြစ်ချက်ကိုမြင်ရင်ပဲဘုရားကိုယ်တော်မြတ်ကြီးကအဘတန်တံပိုးကြည့်တယ်လို့ဟောပါတယ်။ယောသာဝတ္တသတံဇီဝေအပတံဥတ္တယပယံဤကဟံဇီဝေတံဇေယောပတ္တတောဥတ္တယပယံသူအသေးသေးကအဖြစ်ပြက်ကိုမမြင်ပဲနဲ့အနှစ်တရားပတ်လို့အသက်ရှိပြီးတော့နေကြတဲ့ဖြစ်ပြက်ကလေးမြင်ပြီးတော့တရားအသက်ရှင်ရတာကပိုမြတ်တယ်ကျ။ဘာဖြစ်လို့တော့ဆိုဒီအမြင်ကလေးကအမြင်မှန်နိဗ္ဗာန်တိုက်အောင်ပို့မဲ့အမြင်ကလေးတံပိုးကြည့်တယ်အဖြစ်ရဲ့ကလေးကိုတစ်ချက်တည်းလက်ခဏညီလာပြီးပင်တံပိုးကြည့်တယ်မြင်ဘူးရင်ပဲဒီပုဂ္ဂိုလ်ဟာအပယ်မကြဘူးဒီအမြင်ကလေးကတဘဝနှစ်ဘဝတော့ပြန်အပယ်မကြအောင်သူကတာဝန်ယူတယ်ကဲပြီးတော့ဘုန်းကြီးတို့အဖြစ်ရဲ့ကလေးမြင်အောင်ကြိုးစားဖို့မကောင်းဘူးလားအခွင့်အရေးလည်းကျုံနေတယ်မဟုတ်လားအကုန်လုံးမြင်နိုင်ပါတယ်မြင်နိုင်ပါတယ်ကိုကိုကိုဒီတရားနာကျင်စိတ်ပေါ်တယ်နာနိုင်တယ်ဆိုကြတဲ့အတိုင်းသိဖြစ်မှုလို့နာသိဖြစ်မှုလို့ဒီမှာနာနိုင်တာပေါ့သိရဆိုရင်လည်းအဖြစ်ပြမြင်မှာပဲနော်မြင်နဲ့ကြိုးစားပြီးတော့ဆွဲနဲ့ကြိုးစားမှတစ်ခုခုကများနေမယ်တစ်ခုခုကနည်းနေမယ်ဒီလိုဖြစ်လို့ပါသူအန်ကိုက်သွားအောင်တဲ့သွားအောင်လေးကျုလိုက်တဲ့အချိန်မှာအဖြစ်ပြမြင်ကိုမြင်မှာပဲဘုံကြီးတို့အခုတရားနာနေတဲ့ပုဂ္ဂိုလ်တွေအပုံလုံးသိဖြစ်ပြီးတဲ့အောင်းမိလိုက်ပါမြင်ကြပါမယ်ပလင်းတစ်ခုကိုအပေါ်ကဘူးနဲ့ပိတ်တဲ့အခါမှာဟိုတော့ဥရစ်ကြီးကလည်းတောင်းနေတဲ့ဆိုရင်ပိတ်လို့ရရလားအာဒီဘက်တောင်းနေစပိုင်ဟိုဘက်လောက်ကျတော့ဟိုဘက်ညသွားပြန်တော့ဟိုဘက်ညတဲ့ဥစ္စာညလုံးမှာဒီဘက်လောက်လိုက်တာဆိုတော့လွန်သွားပြန်ရောအဲ့လိုနည်းနည်းလေးတောင်းရင်ပိတ်လို့ရလားတဲ့ကိုတဲ့သွားမှာပဲပိတ်လို့ရတယ်မဟုတ်လားအဲ့လိုဖြစ်ပါလိမ့်မယ်အခုဒီမှာရှုတဲ့အခါမှာတခုဟာရင်ညသွားလိမ့်မယ်တခုဟာရင်နေသွားလိမ့်မယ်အဲ့လိုအမကိုက်နိုင်လို့ဖြစ်နေတယ်ဒီတဆန်းကြည့်ပါကိုဟာကိုလည်းပဲညသွားသလားနေသွားသလားအနေတော်ဖြစ်အောင်လုပ်လိုက်ပါနော်သူ့ကိုယ်သိမှာပါအဖြစ်အပျက်ကိုလေစီစံကိုဖရာကိုယ်တော်မြတ်ကြီးကပြောနေပြီအဖြစ်အပျက်လေးကိုတစ်ချက်မြင်လာပြီးတဲ့တဘဝနှစ်ဘဝတော့အပယ်မကြဘူးတဲ့အဲ့လောက်တန်ဖို့ကြည့်တာအဖြစ်ပြမမြင်ပဲနဲ့အနှစ်တရားပတ်လို့အသက်ရှင်နေတာကအင်းသူတို့များသီလကောင်းပါအသက်ရှင်မှာဒီလောက်ပဲပျော်လို့ချီးမွမ်းလို့ရတယ်နော်ဟောဖြစ်ပြကလေးသက်ခနဲ့တစ်ချက်တည်းနဲ့မြင်ဘူးအဲ့ဒီမြင်ဖို့ပြီးတော့တရားအသက်ရှင်ရတာကဟိုနှစ်တရားတည်းပူတန်ဖို့ကြည့်တယ်လို့ပြောတယ်ဟာတစ်ချက်တန်ဖို့သူကနိဗ္ဗာန်တိုက်အောင်ပို့မဲ့အမြင်လေးမဟုတ်လားကျက်ရမပါတတရားမိသာအလက္ခာဘလို့ကျက်ရကိုမြန်တနေ့ပင်လွန်ဆင်းထို့တဲ့အကျိုးများတနေ့ပင်လွန်ဆင်းထို့တဲ့အကျိုးများတစ်ခေါက်ဆိုအောင်ကျက်ရမပါတတရားနေတာအလက္ခာဆိုပါဦးဖြစ်ရဲ့ကိုမြင်တနေ့ပင်လွန်လင်းထုတ်တဲ့အကျိုးများဒီတောင်ဖြစ်ရဲ့ကလေးမြင်တာအင်မတန်တန်ဖိုးကြီးလွန်းလို့ပါတယ်နော်အဲ့ဒါကတော့လူတိုင်းမြင်အောင်ကြိုးစားရမယ်နော်တရားမှာဝင်လို့ရှိရင်ဖြစ်ပြမြင်ရမယ်ကွာမမြင်ရင်တော့ဖြစ်ကိုမဖြစ်ဘူးမြင်အောင်ကိုကြိုးစားမယ်ဆွဲလဲခပ်ပါနော်ကဲရှုမယ်ရှုမယ်အရှုခံတရားကယုံနေမြင်တာအကျဲ့ချက်ရင်ခံတာမှာပါအဲ့ဒါကိုကြည့်မှာမဟုတ်လားကြည့်တာကိုရှုတယ်လို့ဒီလိုသုံးမှာပေါ့ကြည့်တယ်ရှုတယ်ရှုတယ်ကြည့်တယ်အတူတူမဟုတ်လားပါနဲ့ကြည့်မယ်ကြည့်တဲ့ညာကအစာတိုင်းဆိုရင်ငါပါ
ဘသူများတဲ့လို့ဆိုတော့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယာမသမ္မာစတိသမ္မာသမာဓိအဲ့ဒီ၅ပါးနဲ့ရှုပါလောကီနဲ့ကျင်၅ပါးလောကီနဲ့ကျင်၅ပါးပေါ့သူနဲ့ရှုမယ်ဒါကရှုဉဏ်တရားပေါ့ရှုဉဏ်တရားပဲနှစ်ပါး၅ပါးအရှုခံဘက်ကတော့ရှိသမျှထုတ်ကြလို့ရှင်တော့ခန္ဓာ၅ပါးပေါ့ဒါပေမဲ့လို့တကယ်ရှုပြီဆိုတော့၅ပါးလုံးကြီးပေါ့အုံပြုံရှုရမှာမဟုတ်ဘူးတခုခုပဲစိုက်ပြီးတော့ရေရှုရမှာကဲခန္ဓာ၅ပါးကရှုရပစ္စည်းတွေပါပဲဒါပေမဲ့အဲ့ဒီထဲကရှုရပြီဆိုတော့အပုံလုံးကြီးပြုံးမရှုနဲ့တခုတတရှုဆိုတော့အဥဆုံးရုပ်ကိုပဲပြောကြလို့လားကဲအဥဆုံးဖြစ်တဲ့ယူပခန္ဓာသူ့ကိုအရှုခံထားမယ်ယူပခန္ဓာယုတ်တရားကအရှုခံတာဉာဏ်၅ပါးကရှုဉာဏ်တာယုတ်တရားကရှုခံဉာဏ်၅ပါးကရှုဉာဏ်ယုတ်တရားကရှုခံဉာဏ်၅ပါးကရှုအရှုခံနဲ့ရှုဉာဏ်အရှုခံနဲ့ရှုဉာဏ်ဒီလိုနေမဲ့မဟုတ်လားဟုတ်တယ်နှစ်မျိုးအရှုခံဘက်ကတရားနဲ့ရှုဉာဏ်ဘက်ကတရားဒီလိုနေမှာပေါ့အဲ့တော့အရှုခံဘက်ကယုတ်ကြည်ကကြီးငြိမ်နေမလားဖြစ်ပြနေမလားအဲ့ဒါဒီကိုဒီဘက်ကဉာဏ်၅ပါးကဒါကိုနေမှာပေါ့ဖြစ်ပြက်နေတဲ့ဆိုတာဖြစ်လာတာရဲ့ပြက်ပုံနာရဲ့ဖြစ်လာတာရဲ့ပြက်ပုံနာရဲ့ဒါတွေကိုမြင်နေတယ်ညာ၅ပါးနဲ့မြင်တယ်ပေါ့နော်ဖြစ်ရုပ်တရားတွေကဖြစ်ပြက်ရှုတဲ့ညာကမဲနာမည်ပေးရေရုပ်တရားတွေကဖြစ်ပြက်ရှုတဲ့ညာကမဲဟုတ်ဘူးလားအဖြစ်အပျက်တွေကပါသစ္စာဒုက္ခမြင်တဲ့ညာကပါသစ္စာမေတ္တာသစ္စာအဲ့ဒုက္ခသစ္စာတွေကိုမေတ္တာသစ္စာနဲ့မြင်နေတာပေါ့ဒီအလုပ်တွေကမိမိတို့ကိုယ်တိုင်လုပ်နိုင်နေပြီနော်အေးဒီယုတ်တရားကိုအရှုခံထားပြီးတော့ဉာဏ်နဲ့တိုက်ကြည့်တဲ့ယုတ်တရားကြီးကသိနေတာမှမဟုတ်ဘဲနဲ့သူစက္ကမလားမြင်နေမလားသူ့အလုပ်သူ့လုပ်မယ်ပြောင်းကျွဲနေမယ်မဟုတ်လားအဲ့ဒါကိုဒီကဉာဏ်နဲ့မြင်တဲ့အရှိန်မကောင်းသေးခြင်းတစ်ချက်တလေပဲလက်ထဲမြင်ပြီးရောက်သွားမှာနော်အရှိန်ကောင်းတဲ့သူဆိုရင်တော့သူတော်တော်ကြာကြာသူမြင်နေနိုင်တယ်နော်ဟုတ်ပြီဒီလိုဆိုရင်ယုတ်တရားတွေကမမြဲပဲအစ်အောင်ပြောင်းနေနေတာဆိုတာတကယ်ပဲဒီခုတို့ဉာဏ်နဲ့ကိုမြင်နေရပြီဒီလိုဖြစ်လာပါလိမ့်မယ်ယုတ်တရားတွေကအဖြစ်အပျက်ရှုတဲ့ဉာဏ်ကမဲ့ယုတ်တရားတွေကအဖြစ်အပျက်ရှုတဲ့ဉာဏ်ကမဲ့အဖြစ်အပျက်တွေကဘာသစ္စာမြင်တဲ့ဉာဏ်ကဘာသစ္စာဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့သစ္စာကရမဆိုနဲ့နော်။ဟောရှိကဖြစ်ပြက်သွားတဲ့ဥစ္စာနောက်ကနေကြည့်နေရတာမြင်ရဲ့ပြက်ကုန်လိုက်အဲပေါ်လေလား။ဟောပြက်လက်ကုန်မှာဟောပေါ်သွား။ပြက်လက်ကုန်များပြီဒါလေးတွေသူတို့လှုပ်ကြတာဆိုကိုကနောက်ကနေညံကောင်းနေလိုက်အားမှာ။ဟောဒီလိုကိုဒုက္ခနာကြီးကမမြင်ရက်အမျက်ပြောင်းခဲ့နေတဲ့ဆိုတာတကယ်ပါလား။ရှိသားဒုက္ခကိုယ်တိုင်မြင်ကြတာပို့ပြီးတော့ယုံကြည်တယ်ဒီလိုဖြစ်လာမှာပေါ့။ဖြစ်ပြက်နဲ့ဖြစ်ပြက်နဲ့ဖြစ်ပြက်မဲ့တရားမကုန်နဲ့အောင်နေမှာပေါ့ကြာတော့တကူလုံးတစ်ချုံပြုံးနဲ့တကူလုံးနေရာလက်ကိုမရှိဘူးအသွားလေးတစ်ထောက်ချစရာတောင်နေရာမလောက်အောင်တကူလုံးတစ်ချုံလုံးအစ်အောင်ကြောင်းပြဲနေတာဒီဆိုတွေ့လာရပါမယ်ဒီအဲ့လိုတာကိုဒီကိစ္စကိုလည်းဒီကိစ္စကဖြစ်တာမြင်နေတဲ့ညာကဖြစ်တာအဲ့သစ္စာကြတာဒီလိုရှားပါဘူးဟောခုတော့ကတော့သစ္စာစာအုပ်ထဲစွာရှားမှလာအောင်မင်းသစ္စာတတ်တော့သစ္စာဆိုတာခန္ဓာထဲရှားမှာပေါ့အခုကိုပဲသစ္စာဒုက္ခသစ္စာနဲ့မေတ္တာသစ္စာတွေ့နေပြီပေါ့နော်ဒုက္ခသစ္စာဆိုတာလည်းမိမိတို့ခန္ဓာထဲမှာရှိတာပေါ့မြင်နေတဲ့ညာကမေတ္တာသစ္စာဒါလည်းကိုယ်ခန္ဓာထဲပေါ်တာပေါ့ခုပြီးဒုက္ခသစ္စာနဲ့မေတ္တာသစ္စာအလုံးလုံးလိုက်လို့မေတ္တာသစ္စာပေါ်လာတာနော်အလုံးမလုံးခင်တော့ကဆိုရင်ဒုက္ခသစ္စာနဲ့သမုဒိယသစ္စာဒုက္ခသစ္စာနဲ့သမုဒိယသစ္စာဒါပဲတစ်သက်စီဖြစ်နေတာမဟုတ်လားခုအလုံးပြေးလို့လိုက်တော့မေတ္တာသစ္စာတမျိုးတူလာတယ်နော်ကြည်စမ်းသစ္စာဆိုတာဒီလိုကိုခန္ဓာထဲမှာရှိတာပေါ့သစ္စာဆိုတာစအုပ်ထဲမှာလားခန္ဓာထဲမှာလားခုတစုံတစရရနေပြီမဟုတ်လားဒီနေ့အပြင်ရှိပါများတော့တဲ့တစ်ခါလာလဲဖြစ်ပြဲနောက်တစ်ခါလာလဲဖြစ်ပြဲနောက်တစ်နေ့လဲဖြစ်ပြဲအဲဒီနောက်တစ်နေ့လဲဖြစ်ပြဲဟိုးဒီအဖြစ်ပြဲဒီကလည်းကုန်းမကုန်းနိုင်ဘူးဆုံးမဆုံးနိုင်ဘူးမုန်းစရာကောင်းလိုက်တာ
กูขันธ์อะไรจิตตาเนี่ยจิตตาจิตตาเนี่ยจิตตาเป็นสิ่งที่บ้าไม่อยู่โอเคเนาะนอกจากทีนี้อภิเษกญาณตาไปเช่นขันธ์นี้ที่นอกจากไม่รู้จะมาผู้คนว่าทีนี้ไม่ติดรู้รู้ขึ้นนี่ล่ะไม่ติดอารู้ว่าพุ่งตาอวิชชาก็พุ่งตาတော့ที่อัญญ์อวิชชาก็ไม่ติดไหนไปขึ้นนี่ล่ะป่ะအဲ့ဒါကြောင့်လည်းထပ်ထပ်တောင်းမိပါတယ်ဒီခန္ဓာမျိုးနောက်ထပ်ရပါရစေ။အိုးလူဘဝဆိုတာရခဲ့ပြီချင်းဘာညာနဲ့ညာတာနော်။ဟွတဏှာကလည်းအဲ့လိုညာတယ်။အဲ့ဒါနဲ့ဒီခန္ဓာကြီးထပ်ထပ်တောင်းမိတယ်မဟုတ်လား။အခုတော့ဒီခန္ဓာကြီးအကြောင်းကောင်းကောင်းသိလာတော့သူ့ဟာမျိုးဒီခန္ဓာမျိုးကြီးနောက်ထပ်ရပါရစေတောင်းအောင်မလား။မတောင်းတော့ဘူးဒီခန္ဓာကြီးအပေါ်မှာမုန်းလာပြီးညွန်လာပြီးဒီအပေါ်မှာတွေ့တာမှုနဲ့ပါလာပြီးဖြစ်တာပေါ့။ပဲတော့ဖြစ်ကြည့်လိုက်ကြည့်လိုက်ဖြစ်ပြဲနဲ့ဖြစ်ပြဲနဲ့ဖြစ်ပြဲနဲ့ဒီလိုမဟုတ်လားအင်းဒါမျိုးကြီးမလို့ခြင်းမဘူးမလို့ခြင်းမဘူးမလို့ခြင်းမဘူးသူလည်းမလျှော့ပါနဲ့တက်ဆက်ရှိလိုက်တော့နောက်ဆုံးမလို့ခြင်းမဘူးမလို့ခြင်းမဘူးဆိုတော့တက်ခနဲ့မရပဲဖြစ်သွားတာအူတုံးကတော့လူခြင်းလူခြင်းနေလို့ရရနေတာအခုမလို့ခြင်းတော့မရတာလူခြင်းရင်ရမလို့ခြင်းရင်မရဘူးဒီသဘောဖြင့်မရအောင်လုပ်ရတာမရအောင်ဆိုမလို့ချင်းအောင်ဒီခန္ဓာကြီးအပေါ်မှာလေ့လာရတာပေါ့လေ့လာတော့အဖြစ်အပျက်တွေနဲ့ဖုံနေတာပဲတကူလုံးအဖြစ်အပျက်တွေနဲ့ဖုံဖြစ်လာတဲ့ဆိုတာမွေးလာတာပေါ့ပြက်ဖုံနေစရာသေးကုန်တာမွေးလာပြီးတော့သေးကုန်တာမွေးလာပြီးတော့သေးကုန်မွေးလိုက်သေးလိုက်မွေးလိုက်သေးသေးတဲ့ဆိုတာမသာပေါ့ဟာဒီမသာမျိုးတွေနောက်ထပ်မလို့ချင်းမဘူးမသိခင်တုန်းကသာဒီမသာတွေတောင်းတောင်းယူပြီးတာအခုတော့မလို့ခြင်းတော့ပါဘူးလို့ဆိုတော့အဲ့လိုသူ့သဘောတည်လာတော့မလို့ခြင်းပဲဖြစ်သွားတာဝိရာကပေါ့ဟုတ်ကဲ့လားဝိရာကဆိုမတတ်မဲ့တော့ဘူးမလို့ခြင်းတော့ဘူးဖြစ်တာပေါ့အဲ့ဒီတဲ့ချက်နဲ့မရပဲအချက်ဖြစ်သွားမယ်အင်းမရပဲဖြစ်သွားတယ်ဆိုတော့မအချက်ပြမရှိတာကိုသွားပြီးတော့မြင်လိုက်တာပေါ့အခုစဉ်မဲ့ကင်ကပဲနှစ်ပါးငါးပါးငါဘာကသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယာမသမ္မာစတိသမ္မာသမာဓိသတိမကင်ငါဘာပေါ့အဲ့ဒါနဲ့အဖြစ်အပျက်မြင်နေတယ်နော်မုံတော့လည်းပဲနှစ်ပါးနဲ့မြင်မုံငါဘာနဲ့မုံအဲ့ဒါမျိုးဆက်ရှူရင်ဆက်ရှူရင်တော့ညာအကောင်းလာပြီးတော့သမ္မာဝါစာသမ္မာကမ္မန္တာသမ္မာအာဇီဝသီလမကင်သုံးပါပေါ့အဲ့ဒါကတူလာလိုက်တော့10ပါးဖြစ်တာပေါ့10ပါးလက်ဖြစ်ပြညအားတွေကောင်းသွားတော့ဒါကြတဲ့တူပြီးတော့အစ်စ်ပြမရှိတာကိုမြင်ပလိုက်တယ်ကိုတော့ကတော့5ပါးတော့ငါတော့ပြန်သူ့အင်အားကဒီလောက်သာရှိတယ်ဆိုတော့အဖြစ်ပြကလေးလောက်ပဲမြင်တာပေါ့အခုနောက်ထပ်3ပါးတူလာတော့10ပါးဖြစ်လာတဲ့အခါကျတော့အဖြစ်ပြမရှိတာကိုပါမြင်တယ်အဖြစ်ပြမရှိတာကိုပါအဖြစ်ပြတွေတုံးကတော့ပါစစ်စာမြင်တဲ့ညာကပါသစ္စာအဖြစ်ပြနေတာဆိုတော့ပဲပါငါပါဆိုလောကုလားလောကီတာအဲ့လိုနဲ့တပံတယ်တပံတယ်ဆက်ရှိပါများတော့နောက်ညာအားလေးကောင်းလာပြီးတော့နောက်လုံးမတိုးလာတယ်လေစစ်ပါဖြစ်တဲ့ညာအားကောင်းတော့ဖြတ်ခနဲ့အဖြစ်ပြမရှိတာကိုပါမြင်ပလိုက်တယ်ဖြစ်ပြမရှိတာကြတော့ပါသစ္စာမြင်တဲ့ညာကပါသစ္စာငါပါလားစစ်ပါလားစစ်ပါဆိုတော့ကိလာတော့ကိုလာဟုတ်တယ်အမြင်ခံရတဲ့အဖြစ်ပြမရှိတာဆိုတော့ဒီရောတာစစ်စာလောကုတ်ပေါ့နော်ဒီရောတာဆိုနေမှာမဟုတ်လားမြင်တဲ့ညာကလည်းစစ်ပါဆိုတော့လောကုတ်ပေါ့လောကုတ်လောကုတ်ချင်းဖြစ်သွားတာပေါ့အဲ့ဒီလိုအဖြစ်ပြမရှိတဲ့ဒီရောတာစစ်စာကိုမြင်လိုက်ချင်းဟာနေမှာကိုမြင်ခြင်းပဲပထမဆုံးမြင်တဲ့ဆိုတော့သတ္တပတိမဉ္ဇဉ်နဲ့မြင်တာမဟုတ်လားမဉ္ဇဉ်ပြီးတော့ကိုညာနောက်ပစ္စောကနာညာနေနဲ့နောက်ကလိုက်လာတော့ပထမအဆင့်အတွက်အိတ်သာပြည်စည်းသွားတာပေါ့ဒီတဲ့ဒီပုဂ္ဂိုလ်ပါပုဂ္ဂိုလ်ဖြစ်သွားသောတာပန်ဖြစ်တယ်လို့ဒီလိုဘုရားကိုယ်တော်မြတ်ကြီးကခေါ်လိုက်တော့အဲဒီတဲ့အနာနာကလျှောက်ထားရင်နာကြပြီးတော့နေတဲ့ဘောကလာသာလဲသူ့ညာနဲ့သူ့ခန္ဓာစိုက်ရင်နာတာဟုအဲခန္ဓာထဲမှာအဖြစ်အပျက်တွေမြင်နေတော့အဖြစ်အပျက်တွေမုန်းလာတဲ့နောက်သက္ကနဲ့အဖြစ်အပျက်ထုတ်လာတာကိုကြည့်မြင်လိုက်တယ်။တရားနာရင်ဒီအဲ့ဒီတင်ဘုရားရှိမှပဲသူဟာသောတာပန်ဖြစ်သွားတယ်။အလိုလိုဖြစ်တာတော့မဟုတ်ဘူးတရားနာလို့သောတာပန်ဖြစ်တယ်ဆိုတာကအခြားဆွပြောတာ
ป็นนายองค์นี้เนี่ยเช่นตาพิบูตราทุลุมามโหยังแบบมันเชื่อผู้เนาะคุณตู้เราตู้เราอย่าไปหมดละแต่ยานายเนี่ยตู้เนี่ยเนี่ยตู้ขันดาโกใส่เจสระเราเลิกอ่ะหมดละเอดีเดียนพยาชีมาไปโตตาพันชิดว่าบาดเลยโอเคเนาะโตตาพันชิดพี่เดือดราดเถอะรีดอย่างยูเป็นพี่เดือดมูบาตู้ต้องมันโดเลยดีเดียนพยากรณ์เนี่ยกันเลยตู้ยังยูเป็นพี่เดือดตู้ยังชิดว่าเอ้ยันละจิกยันชีเสะอาทุเตนเอาเย็นเอาเย็ดดีว่าชีเสะอาทุไรต่ออาทิตย์แม่อาทิตย์ปุริวายาเดียวลิมเมลิปุกิบเดียวที่หันตาเจ็บว่าเลยโมการาจาปาเจ็บว่ายันตาเจ็บว่าเลยชีเสะเดียวที่จูดาละนอนดีเยี่ยมฮะพงศ์นี่ดูพระกุรณีจีกับเดียวเดลิตุนยาชีองชูเดียวจะหมดละเช่นพระยาตัวที่เราตัวเล่นแม่แม่องเบลูปงชองยามเล่พระยาสระชูพันพระยาโยเนนังโกลกาคิโกดิลกาสระคิดแต่จิตแต่เดือดอุตส่าห์กูคิดแต่จิตแต่เดือดอุตส่าห์โยเนนังเจเจงขันนะมาบ้างแต่ถ้าอยู่เบลูนี่องชูอ่ะตรงนี้เบลูคิดองชูอ่ะตรงนี้คิดองชูคือคิดแต่จิตแต่เดือดนี่เนี่ยมันก็เช่นถ้าการบีบีบุตรเออแล้วก็เพียงเป็นรูปแบบสิ่งเดียวคิดอะไรได้ดีเนี่ยเราจะคิดอะไรได้ดีมองเราจะคิดในสิ่งอะไรได้ดีสู้ต่อไม่หมดละสู้ต่ออะไรก็เพียงอ่ะสู้ต่ออะไรสระพามันชีวิตคิดอะไรสระตุ่งยากหมดละตุ่งยากเนี่ยตุ่งยากจุดจุดบ่ตุ่งยากใช้ตัวอะไรบ่ป้าใช้ตัวเป็นรูปแบบยี่ดีเนี่ยเราจะเพียงคิดอย่างนี้นี่เราจะง่ายหมดละนาบากันนี่18ตัวได้ถึง3เมตรบาหมะไม่ใช่ဥစ္စာကိုမြင်လိုက်တယ်ဆိုတာအဖြစ်တည်းမရှိတာကိုမြင်လိုက်တယ်ပြောတာမဟုတ်လားဒါ3မြတ်တိုက်တာပေါ့3မြတ်တာမှလည်းတစ်ချိန်ဆိုင်ယူနေမှာနောက်တစ်ချိန်နောက်တစ်ချိန်နောက်တစ်ချိန်၄ချိန်ဆိုင်သွားအောင်ရှုလိုက်ရင်ဒီပုဂ္ဂိုလ်ယဟန္တာပေါ့လားယဟန္တာပုဂ္ဂိုလ်ကြီးသိရင်နောင်ဘယ်ဘဝတွေညာဖြစ်အောင်မလဲဘယ်ဘဝမှာမဖြစ်ရဘူးเออเรื่องว่ามามันเชื่อเราบุญเองดีนึงอ่ะก็ตักปุ่งละคือเราเพียงที่ว่าที่กูที่ท่องทายที่จะคิดว่าที่จะว่าเราเพียงดีนึงอ่ะตักปุ่งมาปะที่ยังหลับกูยี่ตีลุ่ยน้องเบกว่าเป็นขนาดที่มันไม่ยากเราแต่ดีนึงอ่ะก็ตักปุ่งละเอต้าเบกว่าดีนึงลุ่มบุญชมเป็นนี่ก็เราเพียงพอที่เดียนที่เดียนที่เดียนท่องหน้ากูนี่ก็ท่องลุ่มเลยလေကဆုံးဒီဘွားလေကဆုံးပါတယ်ဆိုရင်ဒီခန္ဓာရတော့အခုရှိပြီးသားမို့လို့ဒီတဘွားတော့တတ်အောင်ပါပေါ့။နောင်နောင်ဘွားတွေဒီမင်းတတ်အောင်မလား။ဒီမင်းမြင်နိုင်အောင်မလား။ဒါကိုပြောတာပေါ့။မောဃရာဇမောဃရာဇအမိရတဲ့မင်းဆင်းရဲကလေးလောကံယုံနံလောကကြီးကိုသုံးညာတော့သုံးညာအပြင်ဝါသုံးညာဖြစ်အောင်ဝါဘာမှမရှိအောင်အဝိခါသူစုပါတော့ဖြစ်ပြန်ဖြစ်ပြန်မောဖြစ်တဲ့ဆုံးသာရာကိုမြင်အောင်ရှိပါတော့သုံးမြတ်တာဆိုင်သွားအောင်ရှိပါတော့ပြောရမလားဒီအဲ့ဒါပြောတာအဲ့ဒါကမကဘူးတစ်ကြိမ်ဆိုင်ယူနေမကဘူးတစ်ကြိမ်နှစ်ကြိမ်သုံးကြိမ်လေးကြိမ်တိုင်အောင်ဆိုင်အောင်ရှိလိုက်လို့ရှိရင်ဒီဘဝတော့ခင်ခန္ဓာကြီးကရပြီသားမလို့တတ်ပါလေဦးမဲနောင်ဘဝတွေနောင်ဘဝတွေဒီမင်းကသာအုံးမလားဒီဝအင်းကြီးအပြင်သုံးမြတ်တာဆိုင်အောင်ရှိသည်ဖြစ်သောမစ္စုတရောသင်းမြင်ကိုလွန်မြောက်နိုင်သည်ဟောဒီဖြစ်တော်ဤလို့ဆရာကိုယ်တော်မြတ်ကဟောပါလေ။တပြင်းသင်းမြင်ဘုအောင်ဘုံဆောင်ကြီးသိကြပြီလား။ဟေးသိကြပြီ။ဒီနည်းပဲဘုရားကသိတယ်။အဖြစ်ပြင်းချင်းဖြစ်ပြင်းမှဖြစ်တဲ့ဆုံးသွားသည့်တဲ့အောင်မဟုတ်လား။ဘယ်နှကြိမ်ဆုံးသွားသည့်တဲ့အောင်ဒီကိလေအောင်ဆုံးအောင်ရှုပြီးဆိုရင်တော့နောင်ဘဝတွေကြရင်တော့ဒီမင်းကမတတ်တော့ပါဘူးဒီဘဝတော့ပြင်မတတ်နိုင်ဘူးရပြီးနေပြီမဟုတ်လားအဲ့ဒါလို့တဲ့ဘုရားကိုယ်တော်မြတ်ကြီးကဟောတော့ဒီပုဂ္ဂိုလ်နဲ့သဘောကျလို့ခုသာသနာတော်ဖြင့်ရောက်လာပြီမဟုတ်လားမောကရာဇာဒီဟာသာသနာဖြင့်ဝင်လာပြီနော်ဟုတ်တယ်သူ့ဆရာကြီးနဲ့ပြန်မပြောတော့ဘူးနဲ့ဒီပါတယ်ကိုယ်ဘုရားသာသနာတော်ကြီးတဲ့ရောက်လာတဲ့ရှင်းဆက်တရားအထုတ်လိုက်တာလေးမဲ့လေးဖို့ဆိုတော့သူလည်းရဟန္တာကြီးဖြစ်ပြီမဟုတ်လားနေနေမဟုတ်ဘူးနော်ဒီကိုယ်တော်ဟာဘုရား
နောက်ပိုင်းကြတော့ဆရာရဲ့လက်ဝဲတော်ရံလက်ရတော်ရံမြရတဲ့ယူတဲ့ခါသူလက်ကိုဝဲအဲဘက်ကပါတဲ့ညစ်တဲ့သူပါတယ်ဆရာကတော့မြတ်ကြီးကတခါတလေလက်ဝဲဘက်က40လက်ရဘက်က40ဆို80မဟုတ်လားအဲတာဝကတိအပြည့်ဆုံးနဲ့သတင်းသုံးတော်မူတဲ့ခါအမတန်ကြက်ကြီးရှိတာပေါ့လက်ရတော်ဘက်ကရှင်သာရိပုတ္တရာကြီးအမှုရှိတဲ့အပါ40လက်ဝဲဘက်ကအရှင်မောက္ကလံကုတော်ကြီးအမှုရှိတဲ့အပါ40ကိုပဲ40ဒီပဲ40ဆိုတော့ဘယ်လောက်လို့80ဆိုတာအပြည့်ကြီးစေတ္တရာအတိတ်တာဝကမေအတိတ်တာဝကရဲ့ဝိညာဉ်ဘယ်လိုစွတ်တော့ဝင်လို့ရတာမဟုတ်ဘူးသူ့ပါရမီနဲ့သူ့ပါရမီနဲ့လာတဲ့ပုဂ္ဂိုလ်သာဒီထဲထဲတာတဲ့အဲ့လိုရှိတဲ့အနေဒီမောကရာဇကုရောကဘုရားကုရောမြတ်ကြီးရဲ့လက်ဝဲဘက်က40ထဲမှာတစ်ပါးနှစ်ပါးနဲ့ရေးသွားတဲ့အခါ30နဲ့ကူပါမြောက်40ပြည့်ဖို့နောက်တစ်ပါးရှိတော့တယ်နော်30နဲ့ကူပါမြောက်ဟာဘယ်သူလို့မောကရာဇာမောကရာဇာဒီထက်ရောက်အောင်တပင်းချေပလုံးပါရမီဖြည့်ရလားဟာနေတော့နေတာမဟုတ်ဘူးဖျားဖြစ်ဖို့ဆိုရင်၄ပင်ချေနဲ့ကဘာတပိပစ္စိကဗုဒ္ဓဖြစ်ဖို့ကြတော့၂ပင်ချေနဲ့ကဘာတပိဟုတ်ကဲ့နော်ဟိုအရှင်သာရိပုတ္တရာကြီးတို့လို့အရှင်မောကလံတို့လို့တကတာဝကအထုတာဝကကြီးတခြားတော့တလင်းချီနဲ့ကဘာတသိကွာလေးပင်ချီကဘာတသိနှစ်ပင်ချီကဘာတသိစလာရီဘုရားရှင်မောက်လန်တို့ကြတော့တလင်းချီနဲ့ကဘာတသိယူယူခုပဲဒီပဲရှစ်ဆင်းတဲ့ပါဖို့ကြတော့တသိဟုတ်ကဲ့လားအဲတလိန်ဟမ်ကဘာတသိနေရာမဟုတ်ဘူးနော်သူအဲ့ဒါကဘာတသိပါရမီချီတဲ့ထဲသူပါခဲ့တယ်အဲ့ဒီပုဂ္ဂိုလ်ကြီးတော်မှာကြီးစားမှာအုံးလူဘွားကြီးဆိုတာဂျုံလုံးမောက်ဖို့မဟုတ်လားမဟုတ်တယောက်ဆိုတစ်ချက်ကလေးလှုပ်လိုက်ပြီးတာနဲ့ဒီတော့ဒုက္ခရောက်သွားတယ်မဟုတ်လားဟောအခုတော့တော်ပါသေးရဲ့အခုတော့လေးမဲ့လေးပူဆိုင်သွားလို့ဒီပုဂ္ဂိုလ်ကြီးယဟန္တာကြီးဖြစ်ပြီမဟုတ်လားအဲ့ဒါလို့နဲ့ဘုရားကိုယ်တော်မြတ်ကသာသနာတော်ထဲမှာခွင့်ပြုထားတော့ဒီပုဂ္ဂိုလ်ရဲ့ဘဝစိတ်နာလားမသိဘူးလောကကြီးတဲ့နေရတာကောင်းကောင်းမွန်မွန်လည်းမဝပါဘူးကောင်းကောင်းမွန်မွန်လည်းမစားဘူးကောင်းကောင်းမွန်မွန်လည်းမနေဘူးသူ့ဘဝလည်းတော်တော်ဒုက္ခရောက်ခဲ့တယ်မဟုတ်လားဒါကြောင့်သင်္ခါများရှုမဲ့စဉ်သူ့အစ်စ်ရလို့ရှင်သူများပြေးပြလိုက်တယ်အရှင်ဘုရားအဟောင်းလေးများရှင်တပည့်တော်ဆုံးပါဗျာသူကကြည့်လို့တဲ့ဟောတပည့်များဟိုကလှလှပါပါကွဲပြီးတော့ထူလိုက်တယ်ဆိုရင်အဲ့ဒီလှလှပါပါကောင်းကောင်းမွန်မွန်တပည့်ကိုသူများပြေးပြလိုက်တာအရှင်ဘုရားအဟောင်းအမင်းကလေးများရှင်ဆွတ်တော်မူပါသူတို့ဟိုအဟောင်းမင်းဆွနာပဲသူတုံးတာတဲ့အဲ့ဒီတို့ဒီကိုတော့ကောင်းကောင်းမနေဘူးမြို့တဲ့သွားဆုံးခံတဲ့ဟိုမြို့တဲ့ကကောင်းကောင်းမွန်မွန်ကြီးရလာတယ်ဝတ္တကတာကြီးနဲ့အကောင်းမွန်ကြီးကြောင်ရောက်တဲ့ဆိုရင်သူမစားဘူးသူညပေးပလိုက်တာအရှင်ပြချမောင်းမင်းလေးတို့မြို့ကြီးကောင်းလေးသာရှင်သူပြီးတော့ဆွနာမှုပါသူကဒီလိုတဲ့အာအဲ့ဒါအဲ့လိုကိုတော့လည်းအတူတူနေရအောင်ကောင်းကောင်းပါပါပြင့်တယ်တဲ့အဲကြောင့်ဘုရားကိုယ်တော်မြတ်ကြီးကဣဒတက်ပြီးပါတယ်ဣဒတကံဘိက္ခုဝေမမတာဝကာနံဒုက္ခစီဝရဒရာနံယတိတံမောကရာဇာငါဘုရားရဲ့သာသနာတော်မှာကောင်းကောင်းပါပါနွန်းနွန်းစုပ်စုပ်ပြတ်ပြတ်သင်္ခန်းဒီကိုဝတ်တဲ့အထက်မျိုးဖြစ်အဲ့ဒီမတ်တိမောကရာဇာဟာအသာဆုံးဒီနေရာလက်ပွက်ပြီးတာပဲနော်သူတို့ကညင်ကြပါဘူးတဲ့မြန်မာအဲ့ဒီမောကရာဇဟာအသာဆုံးနဲ့ဒီပွက်ပြီလားအဲ့ဒီကိုတော့ပါအဲ့ဒါကကိစ္စမကြည့်ပါဘူးဘုန်းကြီးတို့ဒီမှန်လူကျင်တာကတော့ကိုတရားရဖို့ရှုကြပြီဆိုရင်အရှုခံတရားပေါ့ပါလေရုပ်ရှုခြင်းရှုနာရှုခြင်းရှုသုံးမြတ်တာဆိုက်သွားအောင်ရှုရပါပါဆိုက်သွားသုံးမြတ်တာဆိုက်သွားသုံးမြတ်တာအဖြစ်ရအုံပေါ့နော်ဖြစ်ပြမြုံနဲ့ရမထားပါနဲ့ဖြစ်ပြမြင်လို့ရှိရင်လမ်းမှန်ပေါ်ရောက်ပြီပေါ့ဝင်တာပါတော့အားတွေတက်ပြီးတော့နောက်ဖြစ်ပြတွေမုန်းလာပါလိမ့်မယ်တဲ့အဲမုန်းလာရုံနဲ့မထားနဲ့ရှေ့ဆက်တွန်းလိုက်လို့ရှိရင်ဆုံးသွားတာကိုများပါပေါ့ဆုံးသွားတဲ့ဆိုတာအဖြစ်ပြတွေရဲ့အဆုံးဆိုတာအဖြစ်ပြမရှိတာပေါ့ဘာတစ္စာနိရောဓတစ္စာအဲ့ဒါကိုမြင်ပြီးတဲ့အောင်ရှုပလိုက်ပါတဲ့ဒီဥစ္စာကိုပြောချင်လို့ပါအခုဘုရားကိုယ်တော်တိုင်ဒီမှာပြောနေပြီမဟုတ်လားအဲ့လိုရှုတဲ့အခါလဲအတ္တနုဒိဋ္ဌေဥပ္ပစ္စာအတ္တဒိဋ္ဌိကိုပထမခွာပါအောင်ဆိုတာအဋ္ဌညာနဲ့ခွာပြောတာပေါ့လောက်တက်ပြီနော်
Dilo so yen, ho yi lo tabi le le me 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 ang, shang mong shang ni ni ya cha pi po. Ho de no, si si pin twa pong shang mani ba ne de, ho de lo do nye ta chai di de ang te jay, ne jay, dong jay, le jay di ang chai ang shu lai lo siyen, le me me nao vero ma ma da do tu. Ho de no, an lo le me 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 ya ang pong shang, shang ngay ne ni go ya cha pi pi pi, u si po nga, le me lo ang, Demen luar negeri dia aku ya siapa si ya orang atau negara apa si tu tajun yang cincin dia tu jauh tu.